ပလန်ဒီပလန်ကတော့အရင်ပြောထားတဲ့အတိုင်းပဲအရင်ကပွဲလေးဆိုပွဲရှိရယ်ညနေပိုင်းလေးပေါ့နော်ပွဲဆိုမယ်ပွဲဆိုပြီးသွားရင်အရင်ဟိုဟာအချင်းပေါ့နော်မချစ်တဲ့နဲ့လို့ဆိုရယ်အချင်းလေးထွက်မယ်အချင်းလေးထွက်ပြီးတော့ကျောင်းရင်ဝင်ထဲမှာနေပြီးချောကလက်စားမှာပါကိုပစံကိုပစံကိုပစံမယ်အဲ့လိုမျိုးဆွဲခါကြတော့ကိုဝေစနာဝေမှာပေါ့နော်ယောက်ျားအားလုံးခွင့်ပြုထားတယ်ဆိုတော့ဝဲပြောမှာပေါ့နော်အဲ့လိုပါပဲအရင်တော့လည်း surprise တွေကအဲ့လိုမျိုးစီမဆာလေးတွေဆက်ပေးရဲအဲ့လိုဟိုကိုလိုချင်တာလေးဆိုရင်တောင်းဆိုရဲတူစင်တာလေးဆိုရင်ဟိုတောင်းဆိုရဲခါကြတော့အဲ့လိုပြန်လည်တော့ပေးပြနေရပါပဲတက်ဆောင်ရတော့ပုံမှန်တိုင်းရူရာတွေမရူရာတွေကကြတော့အဲ့ဒါကျတော့ရူဟိုအရင်ကလေရူရာကိုဘာဆိုတာညောအဲ့လိုနားမလည်ဘူးပေါ့နော်ဒါပေမဲ့ဘာလဲဆိုတော့ညောနှစ်ယောက်တူတူဖြစ်နေတဲ့ဘွားမှာအားလုံးကနှစ်ယောက်လုံးကပျော်ရွှင်ရမယ်အဓိကအဲ့ဒါဒီကပျော်ရွှင်ရမယ်စိတ်ချမ်းသာရမယ်နှစ်ယောက်လုံးအဓိကအဲ့ဒါပေါ့နော် Rural ကျတော့ဒါအများမြင်မှာ Rural လို့မြင်ကောင်းမြင်နိုင်တယ်အရင်အတွက်ကျတော့အဲ့လိုဒါအရင်ခုပုံမှန်ဖြတ်တန်းနေရတာအရင်ပုံလေးကျင်းနေရဆိုတာအရင်ပုံမှန်ဖြတ်တန်းနေရတာနှစ်ယောက်အဲ့လိုဖြတ်တန်းနေရတာလေးဆိုတော့လေအဲတခြားလူပြည်သူတွေအနေမှာကျတော့ Rural လို့မြင်သွားမှာပေါ့နော်ဒါပေမဲ့အရင်ပုံမှန်ဖြတ်တန်းနေရတာအဲပြီးလို့ရှိရင်ကျတော့ဟိုနှစ်ယောက်တူတူခုနကပြောသလိုဟိုပျော်ပျော်ရွှင်ရွှင်ဖြစ်ရမယ်စိတ်ချမ်းသာရမယ်ပေါ့နော်အဓိကအဲ့ဒါလေးပဲအဲဒီဟိုငွေကြေးအကြောင်းဆိုတာလည်းမရှိဘူးဆိုတော့နှစ်ယောက်ဘဝဖြစ်သွားရဆိုရင်ဟိုနှစ်ယောက်လုံးတူတူပိုင်ဆိုင်တာပေါ့နော်ဒါအရင်ရှာတဲ့ဟာဆိုလည်းတူပိုင်တာပဲသူရှာဆိုလည်းကျွန်တော်ဒါကျွန်တော်နှစ်ယောက်ပိုင်တာပဲအဲ့လိုမျိုးပုံစံလေးပေါ့နော်ဟုတ်အဲ့ဖူရောင်းမြန်မာကြာဒီအစီအစဉ်လေးတို့အရင်လုံးနေမြားနှစ်ယောက်ကိုအဲကျွန်တော်ကတော့ဟိုသူကတော့အရင်ညွတ်တော့အရန်မုတ်တည်တယ်အရန်စားတယ်လေသူကအဲ့လိုမျိုးအစားတလိုက်ဆိုတော့အဲသူနဲ့အဲ့လိုခီးပထမသွားတဲ့အချိန်မှာသူစားရတွေတွေ့ပြီးတော့သဘောကျပါပြီးတော့အဲဒီ production ကနေပြီးတော့ကျွန်တော်နှစ်ယောက်ကိုအဲဒီ program လေးမှာပါပါလာဆိုတော့ကိုရဲလေးတို့ညီကိုနှစ်ယောက်နဲ့ကိုတဲပေါ့နော်ကိုသားညီနဲ့အရင်လုံးနေမြားနှစ်ယောက်အဲ့လိုမျိုး game အစီအစဉ်လေးပေါ့ game လေးဆော့လိုက်စားလိုက်အဲ့လိုဘယ်လိုပုံစံလေးပေါ့နော်အားရိုက်မယ်ဆိုတော့ရိုက်ဖြစ်သွားတာအမှန်တော့အဲ့ဒီခီးစဉ်တစ်ခုလောက်လေးခွီနေရတယ်လားကျွန်တော်ဂိမ်းတွေဆော့အဲ့လိုမျိုးစားလိုက်ဂိမ်းတွေဆော့လိုက်အဲ့လိုညနေကျရင်အဲ့လိုအကုန်လုံးအဖွဲသားတွေအကုန်လုံးပင်မအဲ့လိုစကားပြောပါညာလဲဆိုတော့လေအရင် relax ဖြစ်ပြီးတော့အဲ့လိုရိုက်ခဲ့ရတဲ့အစီအစဉ်လေးပေါ့နော်အဲပျော်ပါတဲ့အစီအစဉ်အကုန်လုံးအစီအစဉ်ပြီးဟုတ်နောက်ပိုင်းလာမယ့်အပိုင်းတွေကပို့ပြီးခွီရမှာကျွန်တော်ဆိုရင်ရိုက်နေနေတယ်အဲ့လိုရှီရလုံးလုံးမျက်ရည်ပါဝဲအဲ့လိုမျက်ရည်ပါထွက်အဲ့လိုမျိုးပြဖြစ်တာပေါ့နော်အဲပြည်သူကြိုက်မယ်လို့မျှော်လင့်ပါတယ်အားလုံးကလေအဲ့လိုမျိုးအဲပျော်စရာလေးလေးဖြစ်နေရဲ့ပျော်အစားတောက်တွေကဘယ်ဟာကောင်းနေဆိုတာကျွန်တော်ကချပြထားတာဖြစ်တဲ့အတွက်အဲ့လိုမျိုးသွားစားမယ်ဆိုရဲလူတွေဆိုလို့ရှိရင်အစားတိုင်းလူတွေအတွက်လည်းအဆင်ပြေရဲ့အဲ့လိုမျိုးအဲစိတ်ပန်းဖြည့်ဖို့အတွက်အဲ့လိုဟာတာလေးကြီးမယ်ဆိုရဲလူတွေအတွက်လည်းအကုန်လုံးအဆင်ပြေရဲ့ program လေးပေါ့နော်လေအရန်တရုပ်ဆောင်မရအောင်ကျွန်တော်အဲ့လိုမင်းသားနဲ့ဆိုတာမျိုးလုံးတက်တက်အဲ့လိုမကြည့်ရဘူးကျွန်တော် eye contact မရအောင်အဲ့လိုမျိုးပေါ့နော်ကိုကအများခွီနေတဲ့လူဆိုတော့လေအဲ့လိုတီလို့မရတော့ရုပ်တီလို့မရတော့ခက်ခဲမှာပါအရင်တော့ကတော့အဲတေယုဆောင်ကဝါသနာပါလို့ဆိုရင်တော့ဝါသနာပါတယ်ဒါပေမဲ့လုံရဲလားဆိုမလုံရဲဘူးအဲ့လိုမျိုးပေါ့နော်ဟုတ်တချင်းဆိုရဲပဲလေးကိုကိုဘယ်လိုပြောမှာကိုဝါသနာပါတဲ့ကိုရဲ့ဖြစ်ဟိုကိုဖြစ်ရှင်တဲ့အရာကကြာဒီတချင်းနေပတ်သက်ပြီးတော့ခံစားရတာပို့ပြီးတော့တက်ဝင်တယ်ကွာအဲ့လိုမျိုးတချင်းဆိုလိုက်ရင်လည်းတချင်းဆိုလိုက်ရင်လည်းဘယ်လိုမျိုးပုံစံလဲလေးလဲဆိုတော့ကိုစဉ်းစားနိုင်တယ်ကွာအဲ့လိုမျိုးလေးပေါ့နော်ဒီတချင်းနဲ့ပတ်သက်ပြီးတော့ကိုဖြန့်ကျက်ပြီးစဉ်းစားလို့ရနိုင်တယ်ကိုဖန်တီးလို့ရတယ်အဲ့လိုမျိုးတရုပ်ဆောင်တာနဲ့ပတ်သက်ပြီးတော့ကြာတော့အဲ့လိုမကြည့်ရတာနဲ့မပြောရတာနဲ့ဘယ်လိုလုပ်ရမှာလဲမသိရအဲ့လိုမျိုးတွေဖြစ်တာပေါ့နော်ဟုတ်တယ်ပြည်သက်တွေတယောက်ချင်းကြအောင်ကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်အရင်ဒီ February 14မှာလည်းတချင်းအတက်ကွက်ချင်းတက်တွေထွက်မှာပါအားလုံးစောင့်နေကြရမချစ်တဲ့လူဆိုတော့ချင်းလေးဖြစ်ပါတယ်အချင်းလေးထွက်လာလို့ရှိရင်လည်းအရင်တချင်းလေးကိုအနားဆင်ပြီးအားပေးကြပါအောင်လို့ပြောချင်ပါတယ်အကောင်းဆုံးလည်းစူးစမ်းထားပါတယ်အကောင်းဆုံးလည်းတည်ဆူထားပါတယ်အမ်ဒါအရင် music video ရတဲ့အဖွဲ့သားတွေအကုန်လုံးလည်းဒါမင်းသားရောမင်းသမီးရော director ရောအကုန်လုံးကောင်းလုံးပြင်ဆင်ဖန်တီးပေးထားတဲ့အတွက်အားပေးကြပါအောင်လို့ပြောချင်ပါတယ်အားလုံးစိတ်ချမ်းသာကိုကျမ်းပါပါရှင်